ငင်ရပါရှင်ရန်ကုန်ခေတ်တွေမနေ့ကတွေတွေကိုတင်ဆက်ပေးပါမယ်ရှင်ရခိုင်ပြည်နယ်စစ်ကောင်စီဖွဲရဝင်ကြီးချိုရခိုင်တက်တော်အေကဖန်းစီးမာကိုစိုးရင်ပြီးစစ်တွေမြို့ကနေထွက်ပြေးတင်းရှောင်သွားပါတယ်ဘော်ရည်ရည်မျိုးပေါ့အရှိတောင်တိုင်းစတနာကြုံနှစ်ပတ်လည်အခမ်းအနားပွဲကိုဒရုန်းနဲ့ပုံကျိမှုဗိုလ်မှူးကြီးဒုတိယဗိုလ်မှူးကြီးအပါဝင်အရာရှိတွေတရံရရပြီး တို့ရာကံပုံနဲ့တက်တာတေသွားတဲ့တရင်ပါဝင်နောက်ဆုံးရတရင်တွေကိုတင်ဆက်ပေးပါမယ်ရှင်အခုတထမအောင်တင်ဆက်ပေးကျင်တဲ့တဲ့ဘောက်ကတော့ရခိုင်ပြည်နယ်စစ်ကောင်းစီအဖွဲ့ရဝင်ကြီးချိုဟာရခိုင်တက်တော်အေကဖမ်းဆီးမှာကိုဆိုရင်ပြစ်တွေမြို့ကနေထွက်ပြေးတင်းရှောင်ထွားကြရလို့ပြည်နယ်စစ်ကောင်းစီနဲ့နိစတ်သူတွေ ਨੇ တဒေးမြို့တွေစီကနေသိရှိရပါတယ်ထွက်ပြေးတင်းရှောင်သူတွေမှာ တန်ဇာတာရေရာဝန်ကြီးဦးတန်ထွန်း၊လုံ့ဝရေရာဝန်ကြီးဦးအောင်မျိုး၊စီဝါရေရာဝန်ကြီးဦးစံရွှေမောင်၊တိုင်ရင်တာရေရာဝန်ကြီးဦးတင်လှတို့အပြင်တည်င်းပြန်ကြရေးကိုတာဝန်ယူထားတဲ့ဥပဒေချုပ်ဦးလာသိန်းလေပါဝင်နေတယ်လို့သတင်းမြင့်ကပြောပြပါရစေ။နိုဝင်ဘာလ27ရက်နေ့ကနေစတင်ပြီးဆက်အနာရှင်အမြင့်ပြည့်ရေတစ်တုံညာနှစ်ခုဆစ်စင်ရေးအောင်မောင်ရခိုင်တက်တော်အေးကရခိုင်ပြည်တွင်းစစ်ကောင်စီကိုတိုက်ထုတ်နေတာဖြစ်ပြီးလက်ရှိအချိန်အထိလည်း တစ်ပွဲပြီးပြင်းထန်ထန်ဖြစ်ပွားနေရလဲဖြစ်ပါတယ်အဲ့ဒီအချိန်တွေကြောက်ပြည်နယ်စစ်ကောင်စီရအဖွဲ့ရပူပေါင်းပအဝင်ဆောင်ရည်နေကြရတဲ့ငွေကြီးတွေဟာအေအေကဖန်ဆင်းမှာကိုစွရင်နေကြရလို့လဲပြည်နယ်စစ်ကောင်စီနဲ့နီးဆက်သူတူဦးဟာပြပြပါတယ်ရှင်ရန်ကုန်သတင်းတပုတ်ကိုတင်ဆက်ပေးခြင်းပါတယ်ရန်ကုန်ဒိုင်းတွင်ကဘောစပန်အေရီဘန်နဲ့ပုတ်လိကဘန်တွေမှာငွေထုတ်ယူသူအလွန်များပြားနေတဲ့အတွက်ကြောက် ငွေမလောက်တော့ဘူးလို့ဆိုတာငွေထုတ်ယူသူတွေကိုပြန်လွတ်မှုတွေရှိနေတယ်လို့ငွေသွားရောက်ထုတ်ယူတဲ့ရန်ကုန်မြို့ကပြည်သူချို့ကပြောပြပါဗမာလ၁၈ရက်နေ့မနေ့၉နိုင်ကနေစတင်ပြီးပေါ်လစ်ကပန်းတွေမှာငွေထုတ်ယူသူအလွန်များပြားနေတာကြောင့်ဘဏ်တို့ချို့မှာဘဏ်ပိတ်ချိန်ညနေပိုင်းထိငွေထုတ်မပင်းနိုင်တဲ့အတွက်ငွေလာထုတ်သူတွေကိုပြန်လွတ်နေရလို့လဲတစ်ရှိရပါဗ ပိုက်ပွဲတွေဖြစ်ပေါ်နေပြီးမဒီမငင်ဖြစ်နေတဲ့စခိုင်းတိုင်းကချင်းပြင်းနေရခိုင်ပြင်းနေရှမ်းပြင်းနေမြောက်ပိုင်းတွင်းကမြို့နယ်အချို့ကပုတ်ကလေးကပန်းတွေဟာလေ ချက်အကန့်အမဲ့ရှိပိတ်သိမ့်ပြီးဝန်းနှံတွေကိုလဆာနှစ်လဆာပေးကအလုံမလာခိုင်းတော့တဲ့တရင်ကြောင့်ပုတ်ကလေးကဗန်တွေမှာငွေလာထုတ်သူများပြားလာပြီးမိမိရောငွေကြေးတွေကိုပြန်လဲထုတ်ယူဖို့အတွက်အလူရဲ့တိုးဝေနေကြရတာလည်းဖြစ်ပါတယ်လက်တလောရခိုင်ပြည်နယ်တွင်ရေစခန်းစစ်တပ်စခန်းတွေတက်ခတ်ခံရပြည်နောက်ပိုင်းမှာမြမားစီဝါရေးဗန်နဲ့လေယာစိုက်ပျိုးရေးဗန်တို့ကငွေကြေးတွေကိုစစ်ကောင်စီတက်ဖက်ဝင်နေကနေသေယူပြောင်းရွှေ့နေရလို့လည်းစုံစမ်းသိရပါတယ် နိုဝင်ဘာလ17ရက်နေ့ကမန်အောင်ရမ်းပြဲတဲ့ဘူတိတောင်မျိုးကမြမအစီဝိုင်းပံနဲ့မြမလေယာစိုက်ပျိုးရေးပံတို့ကငွေကြေးတွေကိုစစ်ကောင်စီတက်ဖွဲ့ဝင်တွေဟာတဲယူပြောင်းရွှေ့သွားကြတယ်လို့ဘန်ဝွန်နန်းနေတဲ့ဒေသခံတွေစီကနေသိရှိရပါတယ်ရှင်။မွန်ပြည်နယ်တဲ့ဒရင်တဘုတ်ကိုတင်းဆက်ပေးကြမှာတဲ့။မွန်ပြည်နယ်မော်လမြိုင်မြို့ပေါ်အရှိတောင်တန်းဆထနာကျုံနှစ်ပတ်လည်အခမ်းအနားပွဲကို drone နဲ့ပုံကျဲချမှာ ပေါ်မူကြီးဒုတိယပေါ်မူကြီးအပါအဝင်အရာရှိတွေတရားရှိခဲ့ပြီးဒုရယာကံပုနဲ့တပ်သားနှုတ်ဟာသေသွားတယ်လို့ပြည်သူကော်တွေတပ်ဖွဲ့တိုင်းတော်ဝန်ကပြောပြပါပါတယ်။နိုဝင်ဘာလ16ရက်နေ့ညနေ9:00နာရီခွဲလောက်မှာရှာသူဝုံးနိပညာတပ်ဖွဲ့ Alpha Base တပ်ခွဲက drone နဲ့ဆင်းတဲ့ဘုံကျဲတက်ခက်ခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။ဒီလိုတက်ခက်ရမှာ အစည်တောင်တိုင်းစန္နနာကျောတိုင်းခမ်းမရှောင်းလန်းနဲ့ရေနားဝင်းကိုလေကွဲစနစ်ဘုံတွေကြားရောက်ပေါက်ကွဲသွားခဲ့တာလည်းဖြစ်ပါတယ် ဒီလိုဒရုန်းနဲ့ဗုံချင်မှုကြောင့်ခမရ352ကတက်တာဟင်းလွင်စို့စအာရခွဲနှစ်67ကဒုအရာကံမုံဝင်းထံရတည်သွားခဲ့ပြီးခလရ19ကဒုတိယဗုံမှုကြီးကြော်မွန်တော်ခမရ558ကဒုတိယဗုံမှုကြီးခန့်တော့နဝဟ2ကဗုံမှုကြီးဇော်လင်းထွန်းခမရ996ကဒုတိယဗုံမှုကြီးဝင်းအောင်ထွန်းတို့တရားရှိခဲ့လို့လည်းသိရှိရပါတယ်ရှင် စကန်တန်းအတင်းတပုတ်ကိုတင်ဆက်ပေးကြပါတယ်။စကိုင်းနဲ့စနင်းကြီးမြို့နယ်ချက်တဲရဲစခန်းကစစ်ကောင်စီတပ်သားတွေဟာစခန်းကိုစွန့်ခွာတွားတဲ့အတွက်ကြောင့်ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေထိန်းချုပ်လိုက်တယ်လို့အန်ယူဂျီကာကွယ်ဝင်ထနာကသတင်းထုတ်ပြန်ပါတယ်။နိုဝင်ဘာလ15ရက်နေ့စနင်းကြီးမြို့နယ်ချက်တဲရွာရဲစခန်းကိုတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သားတွေအလုံးအားစခန်းကိုစွန့်ခွာထွက်ပြေးသွားပြီး ပလဲမျိုးပေါ်ကိုတွားရပူပေါင်းကြရတဲ့အတွက်ကြောင့်စတက်ရဲစခန်းကိုပြည်သူကာကွယ်တပ်ဖွဲ့ဝင်အပြည့်အဝထိန်းချုပ်ထားပြီးဖြစ်ကြောင်းသိရှိရပါဗျာစတက်ရဲစခန်းကရဲတွေအခုလိုစခန်းကိုဆုံခွာထပြေးသွားဖို့အတွက်ရီမန်းကလွန်ခဲ့တဲ့နှစ်ကလေးကတော်လိုင်းတပ်ဖွဲ့တွေကနှဲ့စင်းနဲ့အညာဘုံကျဲတခတ်တာ ကျော်ချာတက်ခတ်တာရိတ်ခါတွေဖြတ်ောက်တာတွေကိုလုံဆောင်ခဲ့ကြရလို့လည်းသိရှိရပါတယ်။ပထမအကြိမ်ပျောက် जा တက်ခတ်ခေတ်ယမစခန်းအတွင်းအရာခံဘို့တက်ချက်ကြီးတူဦးနဲ့သုံးဟာတည်သွားတယ်လို့ဒုတိယအကြိမ်တက်ခတ်ရာမှာလည်းစခန်းမိုးပအောင်ခုနှစ်ဟာတည်သွားပြီးစစ်သုံးဆောင်ပစ္စည်းတွေကိုတိမ့်ဆဲနိုင်ခဲ့တယ်လို့စလင်းဂျစ်စပက်ရှယ်တက်စဖို့ SSDF ကတာဝန်ရှိသူတိုးကပြပြပါဗါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းနေတဲ့ပုဂ္ဂိုလ်ကတော့ တော်လှန်ရေးတပ်ဖွဲ့တွေတက်ခဲသိမ့်ပိုက်ထားတဲ့ကောလင်းမြွနယ်တွင်းဈေးနယ်စက်ရုံလုပ်ငန်းတွေပုံမှန်လေပတ်ကပြည်သူတွေပြန်လည်ဝင်ရောက်နေထိုင်ကြပြီဖြစ်တယ်လို့ LG ပြည်ထောင်ဝင်ကြီးဌာနကတရားဝင်သတင်းထုတ်ပြန်လိုက်ပါတယ်။သက္ကိုင်းတိုင်းဒေတာကြီးကောလင်းခရိုင်ရုံဆိုင်ရာကောလင်းမြွကိုအမှတ်1စစ်ဒေသခရိုင်ကုတ်ကဲမှုအစီအစဉ်နဲ့တော်လှန်ရေးပူပေါင်းတပ်ဖွဲ့တွေကနိုဝင်ဘာလ8နေမှာတိုက်ခိုက်သိမ့်ပိုင်နိုင်ခဲ့ပြီးရနောက်မှာနိုဝင်ဘာလ16နေမှာကောလင်းခရိုင်အရေးပေါ်ပေါင်းစပ်ညှိနှိုင်းရေးအဖွဲ့က ပြေတူတွေကောလင်းမြို့တွေမှာဝင်ရောက်နေထိုင်နိုင်ပြီဖြစ်ကြောင့်အတိတ်ပေးညညာခဲ့တာလည်းဖြစ်ပါတယ်။ဒီလိုညညာပြီးရနောက်မှာကောလင်းမြို့အတွင်းကိုပြေတူတွေကပြန်လည်ဝင်ရောက်နေထိုင်တာကဈေးများကိုဖွင့်လှစ်ကာကုန်ထုတ်လုပ်ငန်းတွေဖြစ်တဲ့ဆန်စက်စီစက်ခောက်ဆွဲစက်ကုန်ထုတ်လုပ်ငန်းတွေကိုစတင်လက်ပတ်လောက်ကိုင်းနေကြဖြစ်တဲ့လို့လည်းသိရှိရပါတယ်။လက်ရှိမှာကောလင်းမြို့နေရာမှာလူမှုအနေနဲ့35ရာခိုင်နှုန်းခန့်မြို့နယ်အတွင်းမှာဝင်ရောက်နေထိုင်နေကြတာဖြစ်ပြီးမြို့နယ်လူမှုဝင်ထွက်သွားလာမှုမှာတော့ ပေါ်မယ့်အနေထားရဲ့80ရက္ခနောင်းနဲ့80ပြည့်ဖြစ်တယ်လို့လဲအမျိုးသားညညူရေးဆိုရပြည်ထဲဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒါကတော့ရန်ကုန်ခရစ်တီးရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါချက်စုပေးရအတွက်ကျေးဇူးတင်ပါရှင်ကျမအမြပါ